အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းလူစားတိခံယူခြင်းဤနည်းနည်းရာအချက်3ဖျားသခင်သည်သူ၏အမှုကိုလှုပ်ဆောင်သည့်အခါသူသည်တစုံတရာတိဆောက်ခြင်းသို့မဟုတ်လှုပ်ရှားမှုများတွင်ပါဝင်ရန်လာခြင်းမဟုတ်ဘဲသူ၏အမှုတော်ကိုကျေပွန်အောင်လှုပ်ဆောင်ရန်လာခြင်းဖြစ်သည်သူလူစားတိခံယူသည့်အချိန်တိုင်းအမှု၏အဆင့်တစ်ခုပြီးမြောက်စေရန်နှင့်ခေတ်ကာလအသစ်တစ်ခုကိုဖွင့်လှစ်ရန်သာဖြစ်သည်ယခုအခါနိုင်ငံတော်ခေတ်ရောက်ရှိနေပြီဖြစ်ပြီးနိုင်ငံတော်အတွက်လေ့ကျင့်ပေးခြင်းသည်လည်းထို့အတူပင်ဖြစ်သည်အမှုဤအစ်စ်မှာလူဤအလုံးမဟုတ်ပေရှင်းသည်လူသားကိုအတိုင်းအတာတစ်စုံတစ်ခုထိပြုပြင်ရန်လည်းမဟုတ်ပေရှင်းသည်ဖျားသခင်ဤအမှုအစိတ်ပိုင်းတစ်ခုကိုစုံလင်စေရန်သာဖြစ်သည်သူလှုပ်ဆောင်သောအရာမှာလူဤအလုံးမဟုတ်ပေရှင်းသည်ကဘာမြေကြီးမှမထွက်ခွာမီလူကိုပြုပြင်ရ၌တိကျသောရလဒ်တစ်ခုကိုရရှိရန်အတွက်မဟုတ်ပေသူ၏အမှုတော်ကိုကျေပွန်အောင်လှုပ်ဆောင်ရန်နှင့်သူပြုရမည့်အမှုကိုအဆုံးသတ်ရန်သာဖြစ်၍ရှင်းသည်ကဘာမြေကြီးပေါ်ရှိသူ၏အမှုအတွက်တင့်လျော်သောအစီအစဉ်များကိုချမှတ်ရန်ဖြစ်ကာထိုနည်းအားဖြင့်ဖုံးထင်ရှားလာစေရန်ဖြစ်သည်လူစားတိခံယူသောဖျားသခင်၏အမှုသည်တန်ရှင်းသောဝိညာဉ်တော်၏အသုံးပြုခြင်းကိုခံရသောလူတို့၏အမှုနှင့်မတူညီပေဖျားသခင်သည်ကဘာမြေကြီးပေါ်၌သူ၏အမှုကိုလှုပ်ဆောင်ရန်ကြွလာသည့်အခါသူ၏အမှုတော်ကျေပွန်စေရန်အတွက်သာသူအလေးထား၏သူ၏အမှုတော်နှင့်မသက်ဆိုင်သည့်အခြားသောကိစ္စအလုံးတို့၌သူသည်ပါဝင်ပတ်သက်ခြင်းမရှိသလောက်ပင်ဖြစ်ကာမတိကျိုးကျွန်ပြုသည့်အထိဖြစ်၏သူသည်သူပြုသင့်သောအမှုကိုလှုပ်ဆောင်ရုံမျှသာဖြစ်ပြီးလူတို့ပြုသင့်သောအမှုနှင့်ပတ်သက်၍သူသည်ပူပန်မှုမရှိဆုံးဖြစ်၏သူပြုသောအမှုသည်သူရှိနေသောခေတ်ကာလသူကျေပွန်အောင်လှုပ်ဆောင်သင့်သောအမှုတော်နှင့်သာလုံးလုံးသက်ဆိုင်ပြီးအခြားသောကိစ္စမှန်သမျှမှာသူ၏အာဏာစက်ပြင်ပ၌ရှိသကဲ့သို့ဖြစ်သည်သူသည်လူသားတစ်ဦးဖြင့်အသက်ရှင်ရာ၌ပို၍အခြေခံကျသောအသည့်ဖြင့်မိမိကိုယ်ကိုဖြည့်ဆည်းခြင်းမရှိသကဲ့သို့နောက်ထပ်လူမှုရေးရာကျွမ်းကျင်မှုများကိုသင်ယူခြင်းတော်၎င်းလူတို့နားလေသောအခြားအရာတစ်စုံတစ်ခုဖြင့်မိမိကိုယ်ကိုပြည့်စုံစေခြင်းတော်၎င်းသူမပြုကြလူသားတို့ပိုင်ဆိုင်သင့်သောအရာမှန်သမျှကိုစိတ်ဝင်စားခြင်းလုံးဝမရှိဘဲသူသည်သူ၏တာဝန်ဖြစ်သောအမှုကိုပြုယုံမျှသာဖြစ်သည်ထို့ကြောင့်လူစားတိခံယူသောဖျားသခင်သည်အကြောင်းချင်းရာအများပြား၌မပြည့်စုံလွန်သည့်အတွက်သူသည်လူတို့၌ရှိသင့်သောအရာများစွာကိုပင်အလေးဂရုမပြုသည်သာမကရှင်းကဲ့သို့အရာများပေါ်နားလည်မှုဟူသည်လည်းမရှိဟုလူတို့ကမြင်ကြလေသည်တကိုယ်ရည်ပြုမှုနှင့်အခြားသူများနှင့်တုံ့လှယ်မှုအပေါ်ထိန်းချုပ်သောစီမင်းများအပြင်ဘဝနှင့်သက်ဆိုင်သည့်ဘုံအသည့်ကဲ့သို့သောအကြောင်းအရာများသည်သူနှင့်သက်ဆိုင်မှုမရှိဟုထင်ရ၏သို့တော်လည်းသင်သည်လူစားတိခံယူသောဖျားသခင်ထံမှပုံမှန်မဟုတ်ခြင်း၏အရေးအမွတ်အနှဲငယ်ကိုမျှတတိပြုနိုင်မည်မဟုတ်ပေတနည်းဆိုသောသူ၏လူသဘာဝသည်တာမန်လူတဦးဖြစ်သောသူ၏အသက်တာနှင့်တာမန်တွေးခေါ်ဆင်ခြင်မှုရှိသောသူ၏အုံနောက်ကိုထိမ့်သိမ်းခြင်းသာဖြစ်ပြီးသူအားအမှန်နှင့်အမှားကိုခွဲခြားနိုင်စွမ်းပေးလေသည်
သို့တော်လည်းသူသည်လူတို့ဖန်ဆင်းကံတတ္တဝါများသာပိုင်ဆိုင်သင့်သည့်အရာများဖြစ်သည့်အခြားသောအရာအလုံးဖြင့်ဖြည့်ဆည်းထားခြင်းကမရှိပေဖျားသခင်သည်သူ၏အမှုတော်ကိုကျေပွန်အောင်လှုပ်ဆောင်ရန်သာလူစားတိခံယူခြင်းဖြစ်သည်သူ၏အမှုသည်ခေတ်ကာလတစ်ခုလုံးကိုရည်ညွှန်းခြင်းဖြစ်၏လူတဦးတစ်ယောက်သို့မဟုတ်နေရာတစ်ခုမျှကိုသာမဟုတ်ဘဲစัจ java လာတစ်ခုလုံးကိုရည်ညွှန်းခြင်းဖြစ်၏ဤသည်မှာသူ၏အမှုတော်ရည်မှန်းချက်ဖြစ်ပြီးသူအမှုပြုသောအခြေခံသဘောတရားဖြစ်သည်ဤအရာကိုမည်သူမျှပြောင်းလဲ၍မရသည့်အပြင်လူသားသည်ရင်းရာ၌ပါဝင်ပတ်သက်လာရန်အကြောင်းလည်းမရှိပေဖျားသခင်လူစားတိခံယူသည့်အချိန်တိုင်းတွင်ထိုခေတ်ကာလ၏အမှုကိုသူနှင့်အတူဆောင်ယူလာ၏ထို့ပြင်လူသားသည်သူအားပို၍နားလေကာထိုးထွင်းသိမြင်နိုင်စေရန်အလို့ငှာလူတို့နှင့်အတူအနှစ်20 30 40သို့မဟုတ်အနှစ်80 80မြပင်နေထိုင်မည်ဟုသောရည်ရွယ်ချက်သူ့မှာမရှိပေထိုအရာသည်မလိုအပ်ချေထိုသောပြုခြင်းဖြင့်ဖျားသခင်၏ပင်ကိုယ်စိတ်နေသဘောထားပေါ်လူသား၏အသည့်ကိုမြည်သို့မျှနက်ရှိုင်းစေလိမ့်မည်မဟုတ်ရင်းစားလူသား၏အယူအဆများကိုသာတိုးလာစေမည်ဖြစ်ပြီးလူသား၏အယူအဆများနှင့်အတွေးများကိုခိုင်မြဲလာစေရန်သာဖြစ်စေလိမ့်မည်ထို့ကြောင့်သင်တို့အားလုံးသည်လူစားတိခံယူသောဖျားသခင်၏အမှုမှာအဘယ်အရာဖြစ်သည်ကိုအတိအကျနားလည်အပ်ပေသည်ငါလာခဲ့သည်မှာတာမန်လူသားတဦး၏အသက်တာကိုတွေ့ကြုံရန်အတွက်မဟုတ်ဟု၍သင်တို့အားငါပြောခဲ့ပြီးသောနှုတ်ကပတ်တော်များကိုသင်တို့အနေဖြင့်နားမလည်ထား၍မရပေဖျားသခင်သည်ကမ္ဘာလောကသို့ကြွလာခြင်းမှာတာမန်လူသားတဦး၏အသက်တာဖြင့်နေထိုင်ရန်မဟုတ်ဟုသောနှုတ်ကပတ်တော်တို့ကိုသင်တို့မေ့လျော့ကြပြီတော့လူစားတိခံယူရာ၌ဖျားသခင်၏ရည်ရွယ်ချက်ကိုသင်တို့နားမလည်ကြသည့်အပြင်ဖျားသခင်သည်ဖန်ဆင်းခံလူသားတဦး၏ဘဝကိုတွေ့ကြုံခံစားရန်ရည်ရွယ်ချက်ဖြင့်ကမ္ဘာမြေကြီးပေါ်သို့အဘယ်ကြောင့်ကြွလာခဲ့မည်နည်းဟုသောအဓိပ္ပာယ်ကိုလည်းသင်တို့မသိကြပေဖျားသခင်သည်ကမ္ဘာမြေကြီးပေါ်သို့ကြွလာခြင်းမှာသူ၏အမှုကိုအပြီးသတ်ရန်အတွက်သာဖြစ်သဖြင့်ကမ္ဘာမြေကြီးပေါ်မှသူ၏အမှုသည်တက်တန်းတိုခြင်းဖြစ်သည်ဖျားသခင်၏ဝိညာဉ်တော်နေဖြင့်သူ၏လူစားတိခန္ဓာကိုယ်အားအသင်းတော်ကိုဥဆောင်မိကြီးမြတ်သောလူတဦးဖြင့်ပြုစုပြိုးထောင်ပေးရန်ဟူသောရည်ရွယ်ချက်ဖြင့်ကမ္ဘာမြေကြီးပေါ်သို့ကြွလာခြင်းမဟုတ်ဖျားသခင်သည်ကမ္ဘာမြေကြီးပေါ်သို့ကြွလာသောအခါနှုတ်ကပတ်တော်သည်လူစားတိခံယူခြင်းဖြစ်သည်သို့တော်လည်းလူတို့သည်သူ၏အမှုကိုမသိကြဘဲအကြောင်းအရာများကိုသူနှင့်အတင်းကျပ်ပတ်သက်ဆက်ဆိုင်စေကြ၏သို့သောဖျားသခင်သည်လူစားတိခံယူသောနှုတ်ကပတ်တော်ဖြစ်၍ဖျားသခင်၏အခန်းကဏ္ဍကိုယာယီအားဖြင့်တာဝန်ယူရန်အလို့ငှာဖျားသခင်ဝိညာဉ်တော်၏ပြိုးထောင်ခြင်းခံထားရသောလူစားတိခန္ဓာကိုယ်တစ်ခုမဟုတ်ကြောင်းကိုသင်တို့အားလုံးသဘောပေါက်သင်သည်ဖျားသခင်ကိုယ်တော်တိုင်သည်ပြိုးထောင်ခြင်း၏ရလဒ်မဟုတ်ဘဲလူစားတိခံယူသောနှုတ်ကပတ်တော်သာဖြစ်ပြီးယနေ့သင်တို့အားလုံးအလယ်၌သူ၏အမှုကိုသူတရားဝင်လှုပ်ဆောင်နေသည်ဖျားသခင်၏လူစားတိခံယူခြင်းသည်စစ်မှန်သောတမန်တရားတစ်ခုဖြစ်ကြောင်းကိုသင်တို့အားလုံးသိကြပြီးအတိအမှတ်ပြုကြတော်လဲသင်တို့သည်သင်တို့၏ကျင့်သုံးနိုင်စွမ်းကိုကျော်လွန်သော
နားလည်မှုတစ်ခုဖြစ်တဲ့အောင်ဟန်ဆောင်ကြ၏လူဇာတိခံယူသောဖျားသခင်၏အမှုမှသည်လူဇာတိခံယူခြင်း၏အရေးပါမှုနှင့်အနှစ်သာရထိဤအရာများကိုသင်တို့သည်အနည်းငယ်မျှနားလည်သဘောပေါက်နိုင်ခြင်းမရှိကြဘဲမှတ်မိသည်၍နှုတ်ကပတ်တော်တို့ကိုရှင်းရှင်းဝေအောင်ရွတ်ဆိုပြရင်းဖြင့်အခြားသူများအတိုင်းသာလိုက်ကြ၏လူဇာတိခံယူသောဖျားသခင်သည်သင်စိတ်ကူးသည်နှင့်အညီဖြစ်မည်ဟုသင်ထင်သလောဖျားသခင်လူဇာတိခံယူခြင်းမှာခေတ်ကာလကိုဥဆောင်ရန်နှင့်အမှုသစ်ကိုစတင်လှုပ်ရှားစေရန်သာဖြစ်သည်ဤချက်ကိုသင်တို့အနေဖြင့်နားလည်ရန်လိုအပ်သည်ဤရာသည်လူသား၏အလုံးနှင့်များစွာကွာခြားပြီးထိုနှစ်ခုကိုတစ်ချိန်တည်းတွင်ဖော်ပြရန်မဖြစ်နိုင်ကြလူသားအားအမှုတော်ကိုလှုပ်ဆောင်စေရန်အတွက်အသုံးမပြုနိုင်သေးခင်တွင်သူအားအချိန်ကာလကြာမြင့်စွာပြိုးထောင်ရန်နှင့်စုံလင်အောင်ပြုလုပ်ပေးရန်လိုအပ်ပြီးအလိုရှိသောလူသဘာဝမှလည်းအထူးသဖြင့်အဆင့်အတန်းမြင့်သည်မျိုးဖြစ်၏လူသားသည်သူ၏တာမန်လူသားစွမ်းရည်ဖြစ်သောစင်ကြင်ခြင်းကိုထိမ့်သိမ်းနိုင်စွမ်းရှိရမည်သာမကအခြားသူများနှင့်ပတ်သက်သောသူ၏အပြုအမူအားထိန်းချုပ်သည့်စီးမြင်စည်းကမ်းများစွာကိုလည်းထပ်မံ၍နားလည်ရမည်ဖြစ်သည်ထို့အပြင်သူသည်ဉာဏ်ပညာနှင့်လူသား၏ကျင့်ဝတ်ဆိုင်ရာအသည့်အကြောင်းကိုပို၍ပင်လေ့လာသင်ယူရန်စိတ်ပိုင်းဖြတ်ရမည်ဖြစ်သည်ဤသည်မှာလူသားအနေဖြင့်ဖြည့်ဆည်းသင့်သောအရာများဖြစ်၏သို့သောလူဇာတိခံယူသောဖျားသခင်အတွက်မူဤသို့မဟုတ်ပေအဘယ်ကြောင့်ဆိုသောသူ၏အမှုသည်လူသားကိုကိုးစားပြုခြင်းမဟုတ်တကယ်သို့လူသား၏အမှုလည်းမဟုတ်ချေရှင်သည်သူ၏ဖြစ်ခြင်းကိုတိုက်ရိုက်ဖော်ပြချက်တစ်ခုဖြစ်ပြီးသူပြုသင့်သောအမှုကိုတိုက်ရိုက်အကောင်အထည်ဖော်မှုတစ်ခုသာဖြစ်သည်တဘာဝအားဖြင့်သူ၏အမှုသည်သင့်လျော်သောချိန်တွင်လှုပ်ဆောင်ခြင်းဖြစ်၍တမန်ကာရှန်ကာနှင့်ကြုံရာကြပန်းမဟုတ်သည့်ပြင်သူ၏အမှုတော်ကိုဖြည့်စွမ်းရန်အချိန်ရောက်မှသာအစပြုခြင်းဖြစ်၏သူသည်လူသား၏အသက်တာတို့ဒီမဟုတ်လူသား၏အလုပ်တွင်ပါဝင်ပတ်သက်ခြင်းမရှိတနည်းဆိုသောသူ၏လူသဘာဝသည်ဤအရာတစ်စုံတစ်ခုဖြင့်ဖြည့်ဆည်းထားခြင်းမရှိပေသို့တော်လည်းဤသည်မှာသူ၏အမှုကိုထိခိုက်စေခြင်းမရှိကြသူသည်သူ၏အမှုတော်ကိုပြုရန်ချိန်ကြသည့်အခါရှင်အားဖြည့်စွမ်းခြင်းသာဖြစ်သည်သူ၏အစဉ်တန်းမြည်သောရှိသည်ဖြစ်စေသူသည်သူပြုသင့်သောအမှုဖြင့်ရှေ့သို့သာဆက်တိုး၏လူသားသည်သူ့ပေါ်မြည်သောသိသည်ဖြစ်စေသူ့ပေါ်မြည်သောထင်မြင်ယူဆသည်ဖြစ်စေသူ၏အမှုမှာအလင်းထိခိုက်ခြင်းမရှိပေဥပမာအားဖြင့်ယေရှုသည်သူ၏အမှုကိုလှုပ်ဆောင်ခဲ့သည့်အချိန်၌သူသည်မြည်သူဖြစ်ကြောင်းကိုအဘယ်သူမျှတိတိကျကျသိခဲ့ခြင်းမရှိတော့လေသူသည်သူ၏အမှုဖြင့်ရှေ့သို့သာဆက်တိုးခဲ့၏ဤရာတို့သည်သူပြုသင့်သောမှုကိုလှုပ်ဆောင်ရာ၌အဟန့်အတားမဖြစ်ခဲ့ပေထို့ကြောင့်သူသည်သူမြည်သူမြည်ဝါဖြစ်ကြောင်းကိုကနဦးတွင်ဝန်ခံခြင်းသို့မဟုတ်ကြေညာခြင်းမရှိခဲ့ပဲလူတို့အားသူ၏နောက်သို့သာလိုက်စေခဲ့၏ပင်ကိုအားဖြင့်ဤသည်မှာဖျားသခင်၏နှိမ်ချမှုဖြစ်ခဲ့ရုံမကပဲယင်းသည်ဖျားသခင်အနေဖြင့်လူစားတီး၌အမှုပြုခဲ့သောနီလန်းလည်းဖြစ်ခဲ့၏သူသည်ဤနည်းဖြင့်သာအမှုကိုပြုနိုင်ခဲ့၏အကြောင်းမှာလူသားသည်တာမန်မျက်စိဖြင့်သူ့အားမှတ်မိသိရှိနိုင်ခြင်းမရှိသောကြောင့်ဖြစ်သည်
ထို့ပြင်အကယ်၍လူသားသည်သူ့အားမှတ်မိသိရှိခဲ့လျင်ပင်သူ၏အမှုအတွက်လူသားသည်ကူညီနိုင်စွမ်းရှိခဲ့လိမ့်မည်မဟုတ်ပေထို့ပြင်သူသည်လူတို့အနေဖြင့်သူ၏လူစားတိကိုတိလာစေရန်အလိုငါလူစားတိခံယူခဲ့ခြင်းမဟုတ်ပေသူ၏အမှုတော်ကိုဆောင်ရွက်ခါဖြည့်စွမ်းရန်ပင်ဖြစ်သည်ဤအကြောင်းရင်းကြောင့်သူမည်သူမည်ဝါဖြစ်ကြောင်းကိုလူအများသိခြင်းကပြုလုပ်ခြင်းကိုသူအလေးမပေးခဲ့ခြင်းဖြစ်သည်သူပြုသင့်သောအမှုအလုံးကိုပြီးစီးခဲ့သည့်အချိန်တိုင်းမူသူမည်သူမည်ဝါဖြစ်ကြောင်းနှင့်သူ၏ဂုဏ်ဒရက်တို့သည်လူသားတို့အတွက်အလိုလိုပင်ရှင်းလင်းသွားခဲ့၏လူစားတိခံယူသောဖျားသခင်သည်နှုတ်ဆက်လျက်နေပြီးထုတ်ဖော်ချက်တစ်စုံတရာကိုမြည်သည့်အခါမျှမပြုပေသူသည်လူသားကိုယ်တော်၎င်းလူသားအနေဖြင့်သူ၏နောက်သို့လိုက်ရာတွင်မြည်သို့ရှိသည်ကိုယ်တော်၎င်းအရေးဆိုင်ခြင်းမရှိဘဲသူ၏အမှုတော်ကိုဖြည့်စွမ်းရင်းသူပြုသင့်သောအမှုကိုလှုပ်ဆောင်ရင်းဖြင့်ရှေ့သို့သာဆက်တိုး၏သူ၏အမှုတော်လမ်းကြောင်း၌မြည်သူမျှပိတ်ဆို့နိုင်စွမ်းမရှိပေသူ၏အမှုကိုဏီကုန်းချုပ်ရန်အချိန်ကြာရောက်သည့်အခါယင်းမှုသည်တေချာပေါက်ဏီကုန်းချုပ်၍အဆုံးသို့ရောက်ရှိမည်ဖြစ်ပြီးမြည်သူကမျှအခြားသောတနည်းဖြင့်ဆုံးဖြတ်ပေးနိုင်မည်မဟုတ်ချေသူ၏အမှုပြီးဆုံး၍လူသားထံမှသူထွက်ခွာပြီးမှသာလူသားသည်အပြည့်အဝမရှင်းလင်းသေးတော့လေသူပြုသောအမှုကိုနားလည်လာမည်ဖြစ်သည်ထို့ပြင်လူသားအနေဖြင့်လူစားတိခံယူသောဖျားသခင်ကသူ၏အမှုကိုစတင်ကလှုပ်ဆောင်ခဲ့သည့်ရည်ရွယ်ချက်ကိုအပြည့်အဝနားလည်ဖို့ရန်အချိန်ကြာမြင့်ပေလိမ့်မည်တနည်းဆိုသောလူစားတိခံယူသောဖျားသခင်၏ခေတ်ကာလအမှုကိုနှစ်ပိုင်းခွဲခြားထား၏တစ်ပိုင်းတွင်လူစားတိခံယူသောဖျားသခင်ကိုယ်တော်တိုင်ပြုသည့်အမှုနှင့်လူစားတိခံယူသောဖျားသခင်ကိုယ်တော်တိုင်မိန့်ဆိုသည့်နှုတ်ကပတ်တော်များပါဝင်၏သူလူစားတိ၏အမှုတော်လုံးလုံးပြီးမြောက်သည့်အခါအမှု၏ကြံအပိုင်းကိုတန်ရှင်းသောဝိညာဉ်တော်၏အသုံးပြုခြင်းကိုခံရသောသူများအပြင်လှုပ်ဆောင်ရန်ကြံရှိသေး၏လူသားအနေဖြင့်သူ၏အလုပ်ကိုခြေပွန်အောင်လှုပ်ဆောင်သင့်သည်မှာဤအချိန်ပင်ဖြစ်သည်အကြောင်းမှာဖျားသခင်သည်လမ်းဖွင့်ပေးနေပြီဖြစ်ပြီးယင်းအားလူသားကိုယ်တိုင်ရှောက်လန်းရန်သာလိုအပ်တော်သည်တနည်းဆိုရသောလူစားတိခံယူသောဖျားသခင်သည်အမှု၏ကနဦးအပိုင်းကိုလှုပ်ဆောင်ပြီးနောက်တန်ရှင်းသောဝိညာဉ်တော်သာမကတန်ရှင်းသောဝိညာဉ်တော်၏အသုံးပြုခြင်းကိုခံရသူများသည်ဤအမှုကိုဆက်ခံကြမည်ဖြစ်၏ထို့ကြောင့်လူသားသည်ဤအစစ်၌လူစားတိခံယူသောဖျားသခင်လှုပ်ဆောင်သည့်အရင်းခံအမှုကြောင်းကိုသိသင့်သည်ထို့ပြင်လူသားအပေါ်ပြုထားသောတောင်းဆိုချက်များနှင့်ညီဖျားသခင်ထံတောင်းဆိုနေမိစားဖျားသခင်လူစားတိခံခြင်း၏အဓိပ္ပာယ်မှာမည်သို့ဖြစ်ကြောင်းနှင့်သူပြုသင့်သောမှုမှာအဘယ်အရာဖြစ်သည်တို့ကိုအတိအကျနားလည်ရပေမည်ဤနေရာတွင်လူသား၏အမှားသူ၏အယူဆနှင့်ထိုများမကသူ၏မနာခံခြင်းတို့ရှိနေ၏ဖျားသခင်၏လူစားတိကိုလူတို့သိစေရန်သို့ဒီမဟုတ်လူစားတိခံယူသောဖျားသခင်၏ဇာတိခန္ဓာနှင့်လူသား၏ဇာတိပဂရိကြားမှကွဲပြားခြားနားချက်များကိုလူတို့ခွဲခြားတတ်စေရန်ဟူသောရည်ရွယ်ချက်ဖြင့်ဖျားသခင်လူစားတိခံယူခြင်းမဟုတ်ပေဖျားသခင်သည်လူသား၏ချင့်ချိန်နိုင်စွမ်းကိုလေ့ကျင့်ပေးရန်လူစားတိခံယူခြင်းလည်းမဟုတ်ထို့ပြင်ကြီးစွာသော
ဖုံးထင်ရှားခြင်းဖြစ်စေရန်လို့ငါလူတို့အားလူဇာတိခံယူသောဖျားသခင်ကိုကိုးကွယ်စေခြင်းရည်ရွယ်ချက်ဖြင့်လည်းထိုကဲ့သို့ပြုသည်မဟုတ်ချေဤအရာတို့သည်လူဇာတိခံယူရာ၌ဖျားသခင်၏မူလရည်ရွယ်ချက်မဟုတ်ပေဖျားသခင်သည်လူသားကိုပြစ်တင်ရှုံချရန်တော်၎င်းလူသားကိုတမင်ရည်ရွယ်ကာထုတ်ဖော်ရန်တော်၎င်းလူသားကိုအခက်ကြုံစေရန်တော်၎င်းလူဇာတိခံယူခြင်းမဟုတ်ပေဤအရာတို့သည်ဖျားသခင်၏မူလရည်ရွယ်ချက်မဟုတ်ကြချေဖျားသခင်လူဇာတိခံသည့်အကျင့်တိုင်းသည်ရှောင်လွဲ၍မရသောအမှုပုံစံတစ်မျိုးသာဖြစ်သည်သူ၏တာ၍ကြီးမားသောအမှုနှင့်တာ၍ကြီးမားသောစီမံခန့်ခွဲမှုတို့သူပြုသည့်တိုင်သူလှုပ်ဆောင်ခြင်းဖြစ်၏လူသားစိတ်ကူးသောအကြောင်းပြချက်များတွင်မဟုတ်ပေဖျားသခင်သည်သူ့အမှုတော်တောင်းဆိုသည့်အခါမှသာကမ္ဘာမြေကြီးပေါ်သို့လာခြင်းဖြစ်ပြီးလိုအပ်မှသာလာခြင်းဖြစ်သည်သူသည်ကမ္ဘာမြေကြီးပေါ်တွင်လှည့်လည်သွားလာရန်ဟူသောရည်ရွယ်ချက်ဖြင့်ကြွလာခြင်းမဟုတ်သူပြုသင့်သောမှုကိုလှုပ်ဆောင်ရန်အတွက်သာဖြစ်သည်သို့မဟုတ်လျှင်သူသည်ဤအမှုကိုလှုပ်ဆောင်ရန်အတွက်ထိုမျှလေးလံသောဝင်တစ်ခုကိုအဘယ်ကြောင့်လက်ခံ၍အဘယ်ကြောင့်ထိုမျှကြီးမားစွာအရေးစွန့်မြည်နီဖျားသခင်သည်မဖြစ်မနေပြုရမည့်အချိန်တွင်သာလူဇာတိခံယူခြင်းဖြစ်ပြီးထူးခြားသောအဓိပ္ပာယ်သည်အမြဲတွဲလျက်ပါ၏အကယ်၍လူတို့အနေဖြင့်သူ့အားမြင်စေရန်၎င်းတို့၏အမြင်များကိုဖွင့်လှစ်ပေးရန်အတွက်သာဖြစ်ခဲ့ပါမူသူသည်လူတို့ကြားသို့မြည်သည့်အခါမျှအလွန်ပေါ့တန်စွာဖြင့်ကြွလာမည်မဟုတ်သည်မှာမုတ်ချသေးကြလာသည်သူသည်သူ၏စီမံခန့်ခွဲမှုနှင့်ပို၍ကြီးမားသောသူ၏အမှုအတွက်ကမ္ဘာမြေကြီးပေါ်သို့ကြွလာခြင်းဖြစ်ကာပို၍များသောလူတို့ကိုရရှိနိုင်ရန်အတွက်လည်းဖြစ်သည်သူသည်ခေတ်ကာလကိုကိုးစားပြုရန်လာ၏စာတန်ကိုအနိုင်ယူရန်လာ၏စာတန်ကိုအနိုင်ယူရန်လို့ငါသူသည်လူဇာတိဖြင့်လွှမ်းခြုံ၏ထိုများမကသူသည်လူသားမျိုးနွယ်တစ်ရပ်လုံးကို၎င်းတို့၏အသက်တာများအားရှင်သန်ရာ၌လမ်းပြရန်လို့ငါကြွလာခြင်းဖြစ်သည်ဤရာအလုံးသည်သူ၏စီမံခန့်ခွဲမှုနှင့်သက်ဆိုင်ပြီးယင်းသည်လည်းစัจ java လာတစ်ခုလုံး၏အမှုနှင့်သက်ဆိုင်၏အကယ်၍ဖျားသခင်သည်သူ၏လူဇာတိကိုလူတို့မြင်စေရန်နှင့်၎င်းတို့၏မျက်လုံးများကိုဖွင့်ပေးရုံအတွက်မျှသာလူဇာတိခံယူခဲ့သည်ဆိုလျှင်သူသည်အဘယ်ကြောင့်တိုင်းနိုင်ငံအားလုံးသို့မလှည့်လည်ပဲနေမည်နည်းဤသည်မှာအလွန်လွယ်ကူသောကိစ္စတစ်ခုမဟုတ်သလောသို့တော်လည်းသူသည်ထိုကဲ့သို့မပြုခဲ့ပေရင်းစားအခြေချရန်နှင့်သူပြုသင့်သောမှုကိုစတင်ရန်အတွက်သင်လျော်သောနေရာတစ်ခုကိုရွေးချယ်ခဲ့၏ဤလူဇာတိတစ်ခုတည်းပင်လျှင်လွန်စွာအရေးပါလာ၏သူသည်ခေတ်ကာလတစ်ခုလုံးကိုကိုးစားပြုသကဲ့သို့ခေတ်ကာလတစ်ခုလုံး၏အမှုကိုလည်းလှုပ်ဆောင်နေသည်သူသည်ယခင်ခေတ်ကာလကိုအဆုံးသတ်စေသကဲ့သို့ခေတ်ကာလအသစ်ကိုလည်းဖွင့်လှစ်ပေး၏ဤအရာအလုံးသည်ဖျားသခင်၏စီမံခန့်ခွဲမှုနှင့်သက်ဆိုင်သည့်အရေးကြီးသောအကြောင်းအရာတစ်ခုဖြစ်၏ထို့ပြင်ဖျားသခင်ကကမ္ဘာမြေကြီးပေါ်လာရောက်၍လှုပ်ဆောင်သောအမှုတော်အစဉ်တစ်ခု၏ရည်ရွယ်ချက်လည်းဖြစ်သည်ယေရှုသည်ကမ္ဘာမြေသို့ကြွလာခဲ့ချိန်တွင်သူသည်နှုတ်ကပတ်တော်အချို့ကိုသာပြောဆိုခဲ့ပြီးအမှုအချို့ကိုသာဆောင်ရွက်ခဲ့၏သူသည်လူ၏အသက်တာကိုစိတ်မဝင်စားခဲ့တဲ့ကဲ့သို့သူ၏အမှုကို
ပြေဆုံးစေခဲ့ပြီးသည်နှင့်တပြိုင်နက်ထွက်ခွာသွားခဲ့သည်ယနေ့တွင်ငါသည်သင်တို့အားငါ၏နှုတ်ကပတ်တော်များကိုပြောဆိုခြင်းနှင့်လက်ဆင့်ကမ်းခြင်းပြီးစီးချိန်တွင်ပြီးလျှင်သင်တို့အားလုံးနားလည်ပြီးဖြစ်သည့်အချိန်တွင်သင်တို့၏အသက်တာမည်သို့ရှိမည်ဖြစ်စေငါ၏အမှုတွေကဤအဆင့်သည်အဆုံးသတ်ပြီးဖြစ်ပေလိမ့်မည်အနာဂတ်တွင်ငါ၏အမှုတွေကဤအဆင့်ကိုဆက်၍လှုပ်ဆောင်မည့်လူအချို့နှင့်ဤနှုတ်ကပတ်တော်များနှင့်အညီကမ္ဘာမြေပေါ်တွင်ဆက်လက်အမှုပြုမည့်လူအချို့ရှိရပေမည်ထိုအချိန်တွင်လူသား၏အလုံးနှင့်လူသား၏တည်ဆောက်မှုသည်စတင်လိမ့်မည်သို့တော်လည်းလက်ရှိတွင်ဖျားသခင်သည်သူ၏အမှုတော်ကိုဖြည့်ဆည်းရန်နှင့်သူ၏အမှုအစဉ်တစ်ဆင့်ကိုပြည့်စုံစေရန်လို့ငှာသူ၏အမှုကိုသာလှုပ်ဆောင်လေသည်ဖျားသခင်သည်လူသား၏နီးဟန်နှင့်မတူသည့်နီးဟန်တစ်ခုဖြင့်အမှုပြုသည်လူသားသည်ဝိပုပွဲများနှင့်ဆွေးနွေးပွဲများကိုနှစ်သက်ပြီးဟိတ်ဟန်ကိုအရေးထားကြတော့လေဖျားသခင်အယွန်မုန်းဆုံးသောအရာမှမူလူသား၏ဝိပုပွဲများနှင့်တွေးဆုံပွဲများအတိအကျဖြစ်ပေသည်ဖျားသခင်သည်လူသားနှင့်ရိုးရိုးစကားလက်ဆောင်ပြောပြီးစကားပြောဆို၏ဤသည်မှာဖျားသခင်၏အမှုဖြစ်သည်ရှင်သည်ထူးခြားစွာချုပ်ချယ်မှုကင်းပြီးသင်တို့ကိုလည်းလွတ်မြောက်စေလေသည်သို့တော်လည်းငါသည်သင်တို့နှင့်စည်းဝေးရခြင်းကိုလုံးလုံးရွံ့မုံ၏ပြီးလျှင်သင်တို့ကဲ့သို့ပုံစံသွင်းခံထားရသောအသက်တာတစ်ခုကိုငါသည်ကျင့်သားရမလာနိုင်ပေငါသည်စီးမြင်းများကိုအယွန်မုန်းဆုံးဖြစ်သည်ရှင်တို့သည်လူသားကိုသူ၏မျက်လုံးကတင့်အားတဲ့တဲ့ငေးဆိုင်ကြည့်နေရင်လှုပ်ရှားမှုတစ်ခုပြုဖို့စကားပြောဆိုဖို့နှင့်တခြင်းဆိုဖို့စိုးရွံ့စေသည့်အဆင့်ထိလူသားပေါ်ချုပ်ချယ်မှုများထားရှိလေသည်ငါသည်သင်တို့၏တွေးဆုံစည်းဝေးခြင်းပုံစံကိုလုံးလုံးယွံမုံတကယ်သို့ကြီးမားသောလူစုလူဝေးများကိုအလင်းယွံမုံ၏ဤသို့သောရှင်သန်နေထိုင်ပုံသည်ချုပ်နှောင်ခံထားရသလိုခံစားစေပြီးသင်တို့သည်များပြားလာသောဟိတ်ဟန်များနှင့်များပြားလာသောစည်းကမ်းများကိုလိုက်နာကြသည့်အတွက်ငါသည်သင်တို့နှင့်အတူဤနည်းဖြင့်စည်းဝေးရန်ရှင်းရှင်းညင်ပယ်သည်အကယ်၍သင်တို့ကိုလူတို့အားဥဆောင်ဝင်ပေးမည်ဆိုပါကသင်တို့သည်လူအားလုံးကိုစီးမြင်းများကြီးစိုးရာနယ်သို့ဥဆောင်သွားမည်ဖြစ်ခါ၎င်းတို့သည်သင်တို့၏ခေါင်းဆောင်မှုအောက်၌စီးမြင်းများကိုဖယ်ထား၍ရမည်မဟုတ်ပေရှင်စာဘာသာတရား၏သွေးမြင်သည်ရခင်ထက်သာ၍ပြင်းထန်လာုံသာရှိမည်ဖြစ်ပြီးလူသား၏အလေးထားများသည်လည်းတိုးပွားမြင်တိုးပွားနေမည်ဖြစ်သည်လူချို့သည်၎င်းတို့စည်းဝေးကြသည့်အခါတရားဟောခြင်းနှင့်စကားပြောခြင်းကိုဆက်ကြပြီးမြည်သည့်အခါမျှမငြင်းငွေကြသကဲ့သို့အချို့သည်10 ရက်ကျော်ကြာမရက်မနာတမ်းဆက်လက်တရားဟောပြောနိုင်ကြလေသည်ဤရာအလုံးကိုလူသား၏ကြီးမားသောဝိပုပွဲများနှင့်တွေးဆုံပွဲများဟုယူဆထားပေသည်ရှင်တို့သည်စားတောက်ခြင်းအသက်တာမွေးလျော်ခြင်းအသက်တာသို့ဒီမဟုတ်လွတ်လပ်နေသောစိတ်ဝိညာဉ်အသက်တာနှင့်ပတ်သက်ခြင်းမရှိပေဤရာအလုံးသည်တွေးဆုံပွဲများဖြစ်၏သင်တို့၏လှုပ်ဖော်ဆောင်ဘက်တွေးဆုံပွဲများဖြင့်ဝိပုပွဲများကြီးငယ်ဟုသမျှတို့သည်ငါဖို့ဆက်ဆုပ်စရာဖြစ်ပြီးငါသည်ရှင်းတို့ကိုမြည်သည့်အခါမျှစိတ်မဝင်စားလေပြီဤသည်မှာငါမှုပြုသောအခြေခံသဘောတရားဖြစ်သည်ငါသည်ဝိပုပွဲများတွင်တွင်တရားဟောပြောရန်ဆန္ဒမရှိသကဲ့သို့ကြီးမားသောလူထုစည်းဝေးပွဲ၌လည်းမြည်သည့်အရာကိုမျှထုတ်ဖော်ပြောဆိုရန်ဆန္ဒမရှိပေပြီးလျှင်သင်တို့အားလုံးကိုရက်နှဲငယ်ကြာအထူးဆွေးနွေးပွဲတစ်ခုအတွက်စုဝေးရန်ဖိတ်ကြားဖို့တာ၍ပင်ဆန္ဒမရှိကြသင်တို့အားလုံးသည်တွေးဆုံပွဲတစ်ခု၌အိန္ဒြေယယနှင့်မွန်မွန်ရီရီထိုင်သင့်သည်ကိုငါသဘောတူရန်အကြောင်းမတွေ့ပေ
တတ်မှတ်ထားသည့်ဟိတ်ဟန်တစ်ခုခု၏ကန့်သတ်မှုများတွင်၌သင်တို့အသက်ရှင်ကြသည်ကိုမြင်ရခြင်းအားငါဆက်ဆုပ်၏ပြီးလျှင်ထိုများမကငါသည်သင်တို့၏ထိုသို့သောအခမ်းအနားတစ်ခု၌ပါဝင်ရန်ငြင်းဆန်သည်ဤအရာကိုသင်တို့ကတာ၍လှုပ်ဆောင်လေငါသည်တာ၍ယွံမုန်းလေဖြစ်သည်ငါသည်သင်တို့၏ဤခန္ဓာများနှင့်စီးမြင်းများပေါ်အနှဲငယ်မျှစိတ်ဝင်စားခြင်းမရှိသင်တို့ကထိုအရာများမှမြည်မြကောင်းမွန်သည့်အလုပ်တစ်ခုကိုဖန်တီးကြသည်ဖြစ်စေထိုအရာအလုံးကိုယွံမုန်းစရာဟုငါမြင်၏ရှင်းမှာသင်တို့၏စီစဉ်မှုများမသင့်လျော်သည်မဟုတ်သို့မဟုတ်သင်တို့အလွန်နှိမ့်ကြသည်မဟုတ်ပေငါသည်သင်တို့၏အသက်ရှင်နေထိုင်ပုံကိုယွံမုန်းခြင်းသာဖြစ်ပြီးထိုများမကငါသည်ထိုအရာကိုကျင့်သားကြမလာနိုင်ပေသင်တို့သည်ငါပြုကျင်သောမှုကိုအနှဲငယ်မျှပင်နားမလည်ကြကြယခင်တုန်းကယေရှုသည်သူ၏အမှုကိုလှုပ်ဆောင်ခဲ့ချိန်တွင်အချို့သောနေရာ၌တရားဒေသနာဟောကြားပြီးသည့်နောက်သူသည်သူ၏တပည့်တော်များကိုမြို့ပြင်သို့ဦးဆောင်သွားပြီး၎င်းတို့နားလည်အပ်သောလမ်းခရီးများအကြောင်းကို၎င်းတို့နှင့်အတူပြောဆိုခဲ့၏သူသည်ထိုသို့သောပုံစံဖြင့်မကြာခဏအမှုပြုခဲ့သည်လူအမြောက်များလေတွင်သူ၏အမှုသည်အတော်နှဲပါခဲ့သည်သင်တို့သူ့ကိုတောင်းလျှောက်သည့်အရာနှင့်ညီလူစားတိခံဖျားသခင်သည်ပုံမှန်လူသားတို့၏အသက်တာမရှိသင့်ပေသူသည်သူ၏အမှုကိုဆောင်ရွက်ရမည်ဖြစ်ပြီးထိုင်နေသည်ဖြစ်စေရက်နေသည်ဖြစ်စေလမ်းလျှောက်နေသည်ဖြစ်စေသူသည်စကားပြောဆိုရမည်ဖြစ်၏သူသည်အချိန်တိုင်းအမှုပြုရမည်ဖြစ်ခါသူ၏လဲပတ်ခြင်းများကိုမြည်သည့်အခါမျှရပ်တန့်၍မရပေသို့မဟုတ်ပါကသူသည်သူ၏တာဝန်များကိုလစ်လျူရှုနေမိပေမည်လူသား၏ဤတောင်းဆိုချက်တို့သည်လူသားအသိနှင့်စီလျော်ပါ၏လောသင်တို့၏တမာတိမှာအဘယ်မှနည်းသင်တို့သည်အလွန်များလာစွာတောင်းဆိုကြသည်မဟုတ်လောငါမှုပြုသည်နှင့်မျှငါကိုစမ်းစစ်ရန်သင်ကိုငါလိုအပ်သလောငါသည်ငါ၏အမှုတော်ကိုဖြည့်ဆည်းသည်နှင့်မျှကြီးကြပ်ရန်သင်ကိုငါလိုအပ်သလောမြည်သည့်မှုကိုငါပြုသင့်ပြီးမြည်သည့်အချိန်တွင်ပြုသင့်သည်ကိုငါသည်ကောင်းစွာသိ၏အခြားသူတို့ဝင်ရောက်ဆွတ်ဖက်ရန်မလိုအပ်ပေငါသည်များစွာလှုပ်ဆောင်ပြီးခြင်းမရှိဟုသင်တို့ဖို့ထင်ကောင်းထင်ရမည်ဖြစ်တော်လဲရင်းချိန်၌ငါ၏အမှုသည်အဆုံးတစ်ခုသို့ရောက်ပြီဖြစ်သည်ခရစ်ဝင်ကျမ်း၄ကျမ်းကယေရှု၏နှုတ်ကပတ်တော်များကိုဥပမာယူလောရှင်းတို့သည်လည်းအကန့်အသတ်ရှိခဲ့သည်မဟုတ်လောထိုချိန်ကယေရှုသည်တရားစရပ်သို့ဝင်ပြီးတရားဒေသနာဟောပြောခဲ့ချိန်တွင်သူသည်အများဆုံးမိနစ်အနည်းငယ်တွင်ပြီးစီးခဲ့တဲ့ကဲ့သို့သူစကားပြောဆိုပြီးချိန်တွင်သူ၏တပည့်တော်များကိုလှေပေါ်သို့ဦးဆောင်ခေါ်သွားခဲ့ပြီးမည်သည့်ရှင်းပြချက်မျှမရှိဘဲထွက်ခွာခဲ့သည်အများအားဖြင့်တရားစရပ်အတွင်းရှိသူတို့သည်ဤရာကို၎င်းတို့ချင်းကြားတွင်ဆွေးနွေးခဲ့ကြတော့လဲယေရှုသည်ယင်းနှင့်ပတ်သက်မှုမရှိခဲ့ပေဖျားသခင်သည်သူလှုပ်ဆောင်တင်သောမှုကိုသာလှုပ်ဆောင်ပြီးဤသည့်အပြင်အခြားမည်သည့်အရာကိုမျှမလှုပ်ဆောင်ပေယခုတွင်များစွာသောသူတို့သည်ငါအားတရက်လျင်အ ਨੇ ဆုံးနာယီအချို့ကြာတာ၍စကားပြောပြီးတာ၍ဆွေးနွေးစေခြင်းကြသည်သင်တို့မြင်သည့်အတိုင်းဆိုပါကဖျားသခင်သည်စကားမပြောဆိုပါကဖျားသခင်ဖြစ်မှရက်စဲပြီးစကားပြောဆိုသောသူသာလျှင်ဖျားသခင်ဖြစ်ပေသည်သင်တို့အားလုံးမြက်ကမ်းဖြစ်ကြပေသည်တကားအားလုံးအရိုင်းဆိုင်များဖြစ်ပေသည်တကားသင်တို့အားလုံးသည်အသိစိတ်မရှိသည့်မသိနားမလည်သောအရာများပေတကားသင်တို့သည်များလာစွာသောအယူဆများရှိကြသည်တကားသင်တို့၏တောင်းဆိုချက်များကလွန်လှ၏သင်တို့သည်လူသားမဆန်ကြ
ဖျားသခင်မြည်သည့်အရာဖြစ်သည်ကိုသင်တို့အနှဲငယ်မျှနားမလည်ကြဟောပြောသူများနှင့်အာဝဇန်ရှင်သူများအားလုံးကိုဖျားသခင်ဟုသင်တို့ယုံကြည်ကြပြီးသင်တို့အားနှုတ်ကပတ်တော်များဖြင့်ထောက်ပံ့ပေးရန်လူလားလျက်ရှိသည်မည်သူကိုမဆိုသင်တို့၏ဖခင်ဖြစ်သည်ဟုယုံကြည်ကြသည်ငါကိုပြောကြလောသင်တို့၏ကောင်းမွန်စွာဖွဲ့စည်းထားသောအင်္ဂါရပ်များနှင့်ထူးခြားသောပုံမှန်ရှိသည့်သင်တို့အားလုံးသည်အသိစိတ်နှဲငယ်များပင်ရှိကြသေးသလောကောင်းငင်နေမင်းကိုသင်တို့သိကြသေးသလောသင်တို့တူးချင်းစီသည်လောဘကြီးပြီးအကျင့်ပြတ်သောအရာရှိတူနှင့်တူ၏ထို့ကြောင့်သင်တို့သည်အသိစိတ်ကိုမြည်သို့မြင်နိုင်မည်နီသင်တို့သည်အမှန်နှင့်အမှားကိုမြည်သို့ခွဲခြားနိုင်မည်နီငါသည်သင်တို့ပေါ်များစွာအံ့နှင်းပြီးဖြစ်တော်လဲသင်တို့ထဲမှမြည်မြသည်ရှင်းပေါ်တန်မိုးထားဘူးပါသနည်းမြည်သူသည်ရှင်းကိုအပြည့်အဝပိုင်ဆိုင်ထားသနည်းသင်တို့ယနေ့လျှောက်နေသောလမ်းကိုဖွင့်ပေးခဲ့သူမှာမြည်သူဖြစ်သည်ကိုသင်တို့သည်မသိကြထို့ကြောင့်ငါအားအတိတ်ပဲမရှိသကဲ့သို့ရုပ်တိမတန်သောတောင်းဆိုချက်များကိုပြုလုပ်ရင်းသင်တို့သည်ငါအားဆက်၍တောင်းဆိုမှုများပြုကြ၏သင်တို့သည်ရှက်ကိုးရှက်ကန်းဖြစ်လျက်နီးမြန်းကြသည်မဟုတ်လောငါသည်လုံလောက်စွာမပြောလေပြီလောငါသည်လုံလောက်စွာမပြုလေပြီလောသင်တို့ထဲမှမြည်သူသည်ငါ၏နှုတ်ကပတ်တော်များကိုယရနာတစ်ပါးဖြင့်အမှန်တကယ်မျက်နှိုးနိုင်သနည်းသင်တို့သည်ငါ၏မျက်မှောက်တွင်ရှိချိန်တွင်ငါကိုမျက်နှာချိုသွေးကြတော်လဲမျက်မှောက်၌မရှိသောအခါသင်တို့သည်မူသားဆိုကာလှည့်စားကြ၏သင်တို့၏လုပ်ရက်များသည်အလွန်ဆက်ဆုပ်ဖွယ်ကောင်းပြီးရှင်တို့သည်ငါကိုယွန်ရှာစေ၏သင်တို့သည်ငါအားပြောဆိုရန်အမှုပြုရန်တောင်းဆိုသည်မှာသင်တို့၏အသက်တာများကိုပြောင်းလဲစေခြင်းအတွက်မဟုတ်ဘဲသင်တို့၏မျက်စိများကိုအစာကျွေးရန်နှင့်သင်တို့၏အမြင်များကိုကျယ်ပြန့်စေရန်ဟူသောအကြောင်းရင်းအတွက်သာဖြစ်သည်ကိုငါသိသည်သင်တို့ကိုငါများစွာစကားပြောဆိုပြီးလေပြီသင်တို့၏အသက်တာများသည်အချိန်ကြာမြင့်စွာကပြောင်းလဲပြီးဖြစ်သင့်ပေသည်သို့ဆိုလျှင်သင်တို့သည်ယခုပင်လျှင်အဘယ်ကြောင့်သင်တို့၏အခြေအနေဟောင်းသို့ပြန်ရောက်နေကြသေးသနည်းငါ၏နှုတ်ကပတ်တော်များသည်သင်တို့ထံမှလူယူခြင်းခံရကာသင်တို့သည်ထိုနှုတ်ကပတ်တော်များကိုမရရှိခဲ့ခြင်းဖြစ်နိုင်သလောအမှန်တိုင်းဆိုရလျှင်သင်တို့ကဲ့သို့ယိုယွင်းဆုပ်ယုပ်သူများကိုငါသည်နောက်ထပ်မပြောဆိုခြင်းတော့ပေရှင်းသည်အချီးနှီးဖြစ်လိမ့်မည်ငါသည်အလွန်အလဟတဖြစ်သည့်အမှုကိုပြုရန်ဆန္ဒမရှိပေသင်တို့သည်သင်တို့၏အမြင်များကိုချဲ့ထွင်ရန်သို့မဟုတ်မျက်စိရတာခံရန်သာအလိုရှိကြပြီးအသက်ကိုရရန်အလိုမရှိကြပေသင်တို့အားလုံးသည်မိမိတို့ကိုယ်ကိုလှည့်ပြားနေကြပေသည်သင်တို့ကိုငါမေးသည်သင်တို့ကိုမျက်နှာချင်းဆိုင်ငါပြောဆိုပြီးဖြစ်သည့်အရာများထဲမှမိမျှကိုသင်တို့လက်တွေ့လှုပ်ဆောင်ပြီးပြီနီသင်တို့လှုပ်ဆောင်သမျှအရာအလုံးမှာအခြားသူများကိုလှည့်စားရန်ပရိယေများစင်ခြင်းဖြစ်၏သင်တို့ထဲမှပွဲကြီးပရိသတ်များကဲ့သို့ကြီးရှုရခြင်းကိုမွေ့လျော်ကြသူများအားငါယွံမုံ၏ပြီးလျှင်သင်တို့၏သိကျင်စိတ်ပြင်းပြခြင်းမှာလွန်စွာဆက်ဆုပ်ဖွယ်ကောင်းသည်ကိုငါမြင်သည်အကယ်၍သင်တို့သည်မှန်သောလမ်းခီးကိုရှာရန်သို့မဟုတ်တမန်တရားကိုစာငတ်ရန်ဤနေရာတွင်မရှိပါကသင်တို့သည်ငါ၏မုန်းတီးဆက်ဆုပ်ခြင်းကိုခံရသူများဖြစ်၏သင်တို့သည်သင်တို့၏သိကျင်စိတ်ပြင်းပြခြင်းကိုဖြည့်ဆည်းရန်သို့မဟုတ်သင်တို့၏လောဘလိုရင်းများကိုတစ်ခုမဟုတ်တစ်ခုဖြည့်ဆည်းရန်တစ်ခုတည်းအတွက်ငါစကားပြောဆိုသည်ကိုနားထောင်ကြမှန်းငါသိသည်သင်တို့သည်တမန်တရား၏တည်ရှိခြင်းသို့မဟုတ်အသက်ထဲသို့ဝင်ရောက်ခြင်းအတွက်မှန်ကန်သောလမ်းကြောင်းကိုစူးစမ်းရှာဖွေခြင်းနှင့်သက်ဆိုင်၍အတွေးမရှိကြပေဤလိုအပ်ချက်တို့သည်သင်တို့အလယ်တကယ်ကိုမတည်ရှိပေသင်တို့လှုပ်ဆောင်သမျှမှာဖျားသခင်အား
တင်းတို့လေးလာကသဘောကျရသည့်ကစားစရာတစ်ခုဖြင့်သဘောထားခြင်းဖြစ်သည်တင်းတို့သည်အသက်ကိုရှာဖွေရန်စိတ်ထက်သန်ပြင်းပြမှုအလွန်နှဲပါတော့လေစူးစမ်းခြင်းစိတ်ပြင်းပြဖို့ဆန္ဒအမြောက်များရှိကြသည်ထို့သောလူတို့ကိုအသက်လန်းအားရှင်းပြခြင်းသည်လေထဲသို့စကားပြောခြင်းနှင့်သဘောညီမျှ၏ငါသည်လုံးဝမပြောလျင်ပင်ကောင်းမည်သင်တို့ကိုငါပြောသည်အကယ်၍သင်တို့သည်သင်တို့၏စိတ်နှလုံးတွင်းရှိဟာခွက်ကိုဖြည့်ရန်ရှာကြံနေုံမျှသာရှိပါကသင်တို့သည်ငါထံသို့မလာသည်ကအကောင်းဆုံးဖြစ်ပေမည်သင်တို့သည်အသက်ရရှိခြင်းပေါ်အလေးထားသင့်သည်မိမိတို့ကိုယ်မလှည့်စားကြနှင့်သင်တို့၏တည်ခြင်းစိတ်ပြင်းပြမှုအားသင်တို့၏အသက်ကိုလိုက်စားရှာဖွေမှုအတွက်အခြေခံအကြောင်းရင်းဖြင့်မမှတ်ယူသင့်ပေသို့မဟုတ်သင်တို့ကိုပြောဆိုရန်ငါအားတောင်းဆိုခြင်းအတွက်မူမမှန်သောအကြောင်းပြချက်တစ်ခုဖြင့်အသုံးမပြုသင့်ပေဤရာအလုံးမှာသင်တို့အနေဖြင့်လွန်စွာကျွမ်းကျင်သောပရိယေများဖြစ်သည်သင်ကိုတဖန်ငါမေးသည်သင်ကိုဝင်ရောက်ရန်ငါစေခိုင်းထားသည့်ရာဤမိမျှကိုသင်အမှန်တကယ်ဝင်ရောက်ပြီးပြီနီသင်အားငါပြောပြီးသောအရာအလုံးကိုသင်သဘောပေါက်ပြီးပြီလောသင်ထံငါပြောပြီးသောအရာအလုံးကိုသင်သည်လက်တွေ့လှုပ်ဆောင်နိုင်ပြီလောခေတ္တတိုင်းအမှုကိုဖျားသခင်ကိုယ်တိုင်ကအစာပြုခြင်းဖြစ်တော်လဲဖျားသခင်သည်မြည်သောနိလန်းဖြင့်အမှုပြုသည်ဖြစ်စေသူသည်လှုပ်ရှားမှုတစ်ခုကိုစတင်ရန်သို့မဟုတ်အထူးဆွေးနွေးပွဲများကိုကျင်းပရန်သို့မဟုတ်သင်တို့ကိုယ်စားအဖွဲ့အစည်းမျိုးစားတစ်ခုတလေကိုတည်ထောင်ရန်ကြွလာခြင်းမဟုတ်သည်ကိုသင်သိသင့်၏သူပြုသင့်သောမှုကိုဆောင်ရွက်ရန်တစ်ခုတည်းဖြင့်သူကြွလာပေသည်သူ၏အမှုသည်မည်သည့်လူသား၏အကန့်အသတ်ကိုမျှခံရခြင်းမရှိပေသူသည်သူ၏အမှုကိုသူဆန္ဒရှိသည့်အတိုင်းပြု၏လူသားကရှင်းကိုမြည်သို့တွေးသည်ဖြစ်စေမြည်သို့သိသည်ဖြစ်စေသူသည်သူ၏အမှုဆောင်ရွက်ရန်ကိုသာအလေးထားသည်ကမ္ဘာလောကကိုဖန်ဆင်းခြင်းမှပြစ္ဆုတ်ပံကာလအထိအမှု၏အဆင့်၃ဆင့်အမြဲရှိပြီးဖြစ်သည်ရှေးဟောဝါမှသည်ယေရှုထိပြီးလျှင်ပြည့်ညတ်တော်ခေတ်မှသည်ဂျေဇုတော်ခေတ်ထိဖျားသခင်သည်လူသားတို့အထူးဆွေးနွေးပွဲတစ်ခုကိုမြည်သည့်အခါမျှမကျင်းပဘူးတကယ်သို့တစ်ကမ္ဘာလုံးဆိုင်ရာအထူးအလုပ်ယုံဆွေးနွေးပွဲတစ်ခုကိုကျင်းပပြီးထို့သောဖြင့်သူ၏အမှုနယ်ပယ်ကိုချဲ့ထွင်ရန်လုံးကလူသားမျိုးနွယ်အလုံးကိုအတူတကွစုဝေးစေခြင်းလည်းမရှိဘူးပဲသူပြုသမျှမှာတင့်လျော်သောအချိန်နှင့်တင့်လျော်သောနေရာတစ်ခုတွင်ခေတ်တစ်ခုလုံး၏ကနဦးအမှုကိုဆောင်ရွက်ရန်ဖြစ်ပြီးထို့သောဖြင့်ခေတ်တစ်ခုကိုဖွင့်လှစ်ပေးကလူသားမျိုးနွယ်အား၎င်းတို့၏အသက်တာများကိုမြည်သို့အသက်ရှင်ရမည်ဆိုသည့်အရာတွေသို့ဦးဆောင်ခြင်းဖြစ်သည်အထူးညှိနှိုင်းဆွေးနွေးပွဲများသည်လူသား၏ဝတ်ပြုပွဲများဖြစ်သည်အားလျက်များကိုဆင်နွှဲရန်လူတို့အားအတူတကွစုဝေးစေခြင်းသည်လူသား၏အလုပ်ဖြစ်သည်ဖျားသခင်သည်အားလျက်များကိုစောင့်ထိန်လိုက်နာခြင်းမရှိသည့်ပြင်ယင်းတို့ကိုဆက်ဆုပ်เสียဖြစ်သည်ဟုမြင်၏သူသည်အထူးညှိနှိုင်းဆွေးနွေးပွဲများကိုမကျင်းပသကဲ့သို့ထို့အပြင်ယင်းတို့ကိုဆက်ဆုပ်เสียဟုမြင်လေသည်ယခုသင်သည်လူစားတိခံဖျားသခင်လှုပ်ဆောင်သည့်အမှုကအတိအကျမြည်သည့်အရာဖြစ်သည်ကိုသိသင့်ပေသည်